quality ကျွန်တော်တစ်ချက်နေပြီးသွားမယ် page quality တစ်ချက်နေပြီးသွားမယ်ဆိုကျွန်တော်ဒီမှာတစ်ချက်ကြည့်မှာဆိုလို့ရှိရင်အားလုံးက violate ပါညာအားလုံးပြပြီးမှကျွန်တော် page quality ကလုံးဝ 100% စင်တော့ခေပါHello မနာကျွန်တော်ဒီနေ့ပြောပြသွားမှာတော့ page quality အနေနဲ့အစိမ်းအဖြစ်အောင်ဘယ်လိုပြပြင်သွားရမလဲ page quality အနေနဲ့ဖြစ်သွားခဲ့ပြီးဆိုရင် Facebook team ကိုဘယ်လို request review တင်ပြီးစမ်းရလုပ်သွားမလဲဆိုပြီးဒီနေ့ဒီပြောမှာအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြပေးမယ်ဒီ page မှာတော့ straight 3ချိန်ဒီမှာ page quality အနေနဲ့ဖြစ်သွားခဲ့တယ်ဒီမှာဆိုရင် download your page ဖြစ်သွားခဲ့တယ်ဒီပေါ်စအတိုင်း straight ဒီမှာ page quality အနေနဲ့ဖြစ်သွားခဲ့ပြီးဆိုရင်ကျွန်တော် page မှာ post အသစ်တွေဘလောက်ပဲတည်တည်လူအများစီကိုမရောက်ပဲနဲ့ဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့အတွက်ကျွန်တော် reach engagement ကြားတော့ခဲ့တယ်တကယ်လို့ကျွန်တော် page ကစီရတဲ့ page ဆိုရင်အယောင်းဝယ်ပါညာပါတော့ခဲ့တဲ့အတွက်ကျွန်တော် active view set ကိုလိုအပ်တယ်တကယ်လို့ page က live stream လုပ်ပြီးစီရတဲ့ဆိုရင် live stream မှာ viewer ပါညာကြားတော့ခဲ့တဲ့အတွက်ကျွန်တော်ဒီဥစ္စာဘယ်လို fix လုပ်ပြီးသွားရမလဲဆိုအားလုံး detail လုပ်ပြီးကျွန်တော်ပြပြပေးမယ်ဒါကြတော့ part 2 video ဖြစ်ပါတယ် part 1 video မှာဒီ page ကိုမသိနားမလဲပဲနဲ့သူရဲ့ page မှာဘယ်လို post တင်ခဲ့ပြီးတယ်ဘယ်လို content မျိုးတင်ခဲ့ပြီးတဲ့အတွက်ကျွန်တော်သူ page က violate ဖြစ်ပြီး page ကိုလည်းအမြင်ဖြစ်တော့ခဲ့တဲ့ဆိုအားလုံးအသေးစိတ်ပြပြရှင်းပြပေးထားပါတယ် page ကို set up လုပ်ဖို့လည်းပတ်သက်ပြီးအခုတော့ဒီ page ကအားလုံး right ဖြစ်တဲ့အတွက်ကြောင့်ဒီ page မှာတခြား line နာပြီး content တင်ထားတဲ့အတွက်ကြောင့်ဒီ page က request review တင်ဖို့အဆင်သင့်ဖြစ်တဲ့အတွက်ကြောင့် request review တင်ဖို့ဒီနေ့ပတ်သက်ပြီးကျွန်တော်ပြပြပေးမယ်ဒီနေ့ကျွန်တော် highlight အနေနဲ့ကျွန်တော်ပြပြပေးမယ်ဒီ page ကိုမသိနားမလဲပဲနဲ့အခြား page မှာတင်ထားတဲ့ tab ပုံတွေကိုအလွယ်တကူ download ဆွဲပြီး edit မလုပ်ဘဲနဲ့သူရဲ့ page မှာတင်တယ်ပြီးလို့ရှိရင်ဒီမျိုး Chrome browser တဲ့ကနေမသိနားမလဲပဲနဲ့ tab ပုံတွေ download ဆွဲပြီးသူရဲ့ page မှာတင်ပြီးတော့တဲ့အချိန်မှာဒီလိုမျိုး straight ထိမှာ page ကိုလည်းအမြင်ဖြစ်တော့ခဲ့တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝလုပ်လို့မရဘူးတကယ်လို့ကျွန်တော် page ကမဖြစ်မနေ copy tab နဲ့ပတ်သက်ပြီးတင်ရမှာဆိုရင် download ဆွဲလိုက်တဲ့ပုံနည်းနည်းလေး crop လုပ်ပြီးမှ tab ပုံပေါ်မှာကျွန်တော် page name ဖြစ်ဖြစ် page logo ဖြစ်ဖြစ်တခုခု add လုပ်ပြီးတော့ရပါမယ်နောက်တစ်ခုကဒီ page owner မသိနားတယ်ပဲနဲ့သူရဲ့ page မှာစင်မှာစကားပြောတဲ့ screenshot လေးတွေ KP screenshot လေးတွေအခြား Facebook account ရဲ့ screenshot လေးတွေရိုက်ပြီးတင်တဲ့အခါမှာတူတယောက်ရဲ့ passive ပိုင်းဆက်ချိုးပေါ်တဲ့ဆိုမှသူရဲ့ page တွေဒီမျိုး straight လေးလာတဲ့ misleading straight လေးတွေ violate straight လေးလာတဲ့အတွက်ကြောင့်အဲ့ဒီစပတ်သက်ပြီးတင်လို့မရဘူးတကယ်လို့ကျွန်တော်တို့ဒီ KP screenshot ဒါမှမဟုတ် page မှာစကားပြော screenshot ရိုက်ပြီးတင်တော့မှဆိုရင်အဲ့ဒီ screenshot ကိုနည်းနည်းလေး edit လုပ်ပြီးမှ screenshot ပေါ်မှာကျွန်တော်တို့တက်ဆိုင်တဲ့စာသားတစ်ခုဒါမှမဟုတ် page name ဖြစ်ဖြစ် page logo ဖြစ်ဖြစ်တစ်ခုခု add လုပ်ပြီးတော့မှဆိုရင်အားလုံးအဆင်ပြေတာပေါ့နော်ဒီ page ကကျွန်တော်အားလုံးပြပြချင်ပါဒီ page ကအားလုံးနားလည်သဘောပေါက်ပြီးအခုစင်သူရဲ့ဥစ္စာမှာ screenshot မှာဆိုဒီပေါ်အတိုင်းအားလုံးကဒီ edit လုပ်ပြီးတင်တော့ဖြစ်တာပါဒီပုံစံအတိုင်း edit လုပ်ပြီးတင်တော့ခဲ့တယ်အခုဆိုရင်တော့ဒီ page ကတင်ထားတဲ့ content နဲ့တော်တော်များများအားလုံးအဆင်ပြေတယ်ပြီးလို့ရှိရင် reach engagement တော်တော်လေးကောင်းလာတဲ့အတွက်ကြောင့်ဒီ page ကိုပြန်စင်းအောင်ဘယ်လို request review တင်ပြီးတော့ရမလဲဆိုပြီးဒီ video မှာတေချာလေးပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော် request review တင်ဖို့အတွက်ကျွန်တော် link လေးဖွင့်ထားရှိတဲ့အတွက်ကြောင့်အဲ့ link ထဲကျွန်တော်ဒါရိုက်သွားလိုက်ပါမယ်ကျွန်တော်ဒီနေ့တစ်ချက်လာပြီးဆိုရင်ကျွန်တော်ဒီမှာဆိုရင် page ကို affiliate မှာစာသားတစ်ခုရေးပြီးထည့်သွားမယ်ကျွန်တော် page ကဘာကြောင့် page ကိုလည်းအမြင်ပြတ်ခဲ့တယ်ဘာကြောင့် report ထိတော့ခဲ့တယ်ဘယ်လို reach ဖြစ်နေတယ်ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတေချာ explain လုပ်ပြီးသွားရမယ့်အတွက်ကြောင့်အဲ့ဒီစာသားကျွန်တော်အားလုံးအစင်သက်လုပ်ပြီးထားထားရဒီမှာပေါ့နော်အဲ့အတွက်ကျွန်တော်အိမ်ဆုံးဒီဥစ္စာ link တစ်ချက် copy ကူးပြီးသွားရပါမယ် link copy ကူးပြီးဆိုရင်ကျွန်တော်ဒီမှာဆိုရင်ဒီစာသားမှာဒီမှာ link တစ်ချက် page လုပ်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီအပေါ်မှာ link တစ်ချက် page လုပ်ထည့်ပြီးမှဒီစာသားလေးကျွန်တော်တစ်ချက် copy ကူးမယ်ဒီစာသား copy ကူးပြီးဆိုရင်လို့ရှိရင်တော့ကျွန်တော်ဒီနေရာတစ်ချက်ပြန်လာပြီးမှဒီမှာတစ်ချက် page လုပ်ထည့်မယ် page လုပ်ထည့်ပြီးဆိုရင်ကျွန်တော်လည်း submit ဆိုပို့ပြီးတော့မယ်ကျွန်တော်ဒီမှာဗာရေးထားလဲဆိုလို့ရှိရင်ကျွန်တော် page မှာဒီဖြစ်တဲ့ issue နဲ့ပတ်သက်ပြီးကျွန်တော် page မှာပထမဆုံးကမတိနားမယ်ပဲ copy post copy ကိုနဲ့တင်ခဲ့မိတော့ကျွန်တော်ဒီပုံစံဖြစ်သွားခဲ့တယ်အခုဆိုရင်ကျွန်တော်ဒီ policy နဲ့ပတ်သက်ပြီးတရားလိုက်နာပြီးအခု own video own image လောက်ပဲတင်ရဆိုတော့ကျွန်တော်ပတ်သက်ပြီးတရားလေး detail နဲ့ပတ်သက်ရေးပြီးတော့တဲ့အတွက်ကြောင့်ဒီဥစ္စာ submit လုပ်ပြီးတော့လိုက်ပါမယ်ဒီပုံစံအတိုင်း request review တင်ပြီးတော့ခဲ့ပြီးဆိုရင်နောက်ထပ်တင်ရတဲ့ request review တော့ပြီးတင်ရပါမယ်အဲ့အတွက်ကျွန်တော် direct တော့လိုက်ပါမယ်ကျွန်တော်ဒီနေရာရလာမယ်ဒီနေရာရလာခဲ့ပြီးဆိုရင်ကျွန်တော်ဒီဥစ္စာတစ်ချက်နေပြီးမှကျွန်တော် page နဲ့ပတ်သက်ပြီးဖြစ်တဲ့ကျွန်တော် page တစ်ချက်ယူပြီးတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာစာသားကပထမတော့တင်တဲ့ဒီစာသားဖြစ်တယ်ဒုတိယတစ်ခါမှာတော့ကျွန်တော်ဒီစာသား copy ကူးတော့ရပါမယ်ဒါလည်းကျွန်တော် page ဘယ်လိုထိတော့ခဲ့တယ်ပြီးလို့ရှိရင်ကျွန်တော် page ဘယ်လို reach engagement ကိုဒီအခက်အခဲဖြစ်နေဆိုတော့အကြောင်းနဲ့ပတ်သက်ပြီးတေချာလေးရေးပြီး explain လုပ်ပြီးတော့မယ်အဲ့အတွက်ကျွန်တော်ဒီမှာတစ်ချက် page လုပ်ခဲ့မယ်နောက်တစ်ခုကျတော့ကျွန်တော်ဒီ screenshot ထည့်သွားမယ်အဲ့ screenshot ကဒီကျွန်တော် page ကိုလည်းအမြင်ဖြစ်တဲ့ screenshot Okay ကျွန်တော် screenshot ဆွဲလို့ပြီးတော့ခဲ့ပြီဆိုရင်အခုနဲ့နေရာတစ်ချက်ပြန်လာပြီးမှဒီဥစ္စာတစ်ချက်နေပြီးမှအခုနဲ့တော့ screenshot တစ်ချက်ပြန် attach လုပ်ပြီးတော့မယ်ပြီးလို့ရှိရင်တော့ကျွန်တော်ဒီကနေ submit ဆိုပြီးပို့လိုက်မယ်ကျွန်တော်ဒီနာခဏလေးစောင့်မယ်ဒီဥစ္စာ review ဖြစ်နေပါတော့ဗီဒီယိုရဲ့အဆုံးသားလေးမှာရှောင်းဆန်တဲ့ပတ်သက်ပြီးတစ်ခါလေးပြပြပေးမယ်ပြီးလို့ရှိရင်ဒီ video post လုပ်ပြီးမှ page ကိုလည်းစင်တော့ခဲ့မှာတစ်ခါလေး miss လုပ်ပြီးမှကျွန်တော်တင်ပေးမယ် okay ဒီဥစ္စာလေး request review တင်လို့ပြီးတော့ခဲ့ပြီဆိုရင်နောက်တဲ့တနေရာကျွန်တော် request review တော့တင်ရပါမယ်အဲ့တော့ကျွန်တော် direct နေပြီးတော့မယ်ဒါကြတော့ကျွန်တော် page မှာဒီ straight 3 ချိန်ထိထားဥစ္စာအဓိကထားပြီးကျွန်တော် request review တင်ပြီးတော့တဲ့အတွက်ကျွန်တော်ဒီဥစ္စာတစ်ချက်နေမယ်
ပြီးလို့ရှိရင်ကျွန်တော်ဒီမှာဆို corporate affiliate form ဆိုရင်ကျွန်တော်ဒီဥစ္စာကျွန်တော် yes I understand တစ်ချက်ရေးမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်ဒီ page နာမည်တစ်ချက်ရေးပြီးထည့်သွားမယ်အတွက်ကြောင့်မို့ page နာမည်တစ်ချက် copy ပြုလိုက်ပါမယ် page နာမည် copy ပြီးလို့ရှိရင်ဒီနေ့တစ်ချက်လာမှာ control V ပြီးလို့ရှိရင်ကျွန်တော်လက်ရှိသုံးနေတဲ့ admin ရဲ့ image ကျွန်တော်တစ်ခုရိုက်ထည့်မှာအတွက်ကြောင့်အဲ့ဒါကျွန်တော်ဒီမှာလက်ရှိသုံးတဲ့ image တစ်ခုကျွန်တော်ရိုက်ထည့်တယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုရင်ကျွန်တော်တို့ရဲ့ page ရဲ့ URL တစ်ချက် copy ပြီးထည့်ထားပါမယ်လုံးဝ exactly သူကဘယ်နေရာဖြစ်တဲ့ဆိုမှာပေါ့နော်ဘယ် page ဖြစ်တဲ့ဆိုမှာပြီးလို့ရှိရင်ကျွန်တော်ဒီအောက်မှာဆိုရင် request review တင်ရမှာစာသားလေးပေါ့နော်အခုနအတိုင်းပဲကျွန်တော်ဒီအောက်ကစာသားတစ်ချက် copy ပြီးသွားလိုက်ပါမယ်ဒါလည်းကျွန်တော်လုံးဝတိကျလေးပြပြရမှာနော်ပထမတော့ကျွန်တော် page မှာ copy post တင်လိုက်တယ်မတိနားလိုက်ပဲအခုတော့ကျွန်တော် policy နည်းနည်းပါနားလိုက်ပြီးမှဒီ policy နဲ့ပတ်သက်ပြီးတိကျလိုက်နေပြီးတင်သွားထားဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးလို့ရှိရင်ဒီမှာ page quality အနေနဲ့ဖြစ်တဲ့ screenshot ပေါ့နော်ကျွန်တော်ဘယ်နေရာဘလို့ဖြစ်တော့ခဲ့တယ်ဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးလုံးဝ mistake ဖြစ်တော့ခဲ့တယ်ပြီးဒီစတစ်ချက်နေပြီးကျွန်တော်ဆိုရင်လက်ရှိသုံးနေတဲ့ admin ရဲ့နာမည်တစ်ချက် copy ပြီးထည့်လိုက်ပါမယ်ပြီးတော့တစ်ချက် page လို့ထည့်မယ်ထည့်ပြီးစဉ်ကျွန်တော်ဒီကနေ submit ဆိုပြီးပို့လိုက်ပါမယ်ဒီနေ့ကျွန်တော်ခဏစောင့်ပြီးဒီမှာ I'm not robot ကျွန်တော်တစ်ချက်ရွေးပြီးတော့ရပါမယ်ပြီးရင်ကျွန်တော် submit စနေတော့မယ်ကျွန်တော်ဒီ limit submit နေပြီဆိုကျွန်တော်ဒီနာမှာဆိုဒီ routine ဖြစ်နေတော့ကျွန်တော်ခဏစောင့်ပြီးမယ်ဒါရိုက်ဒီလိုမျိုး fact နဲ့ထွက်တော့လို့မရဘူးဒီ fact နဲ့ထွက်လို့ရှိရင်ကျွန်တော်ဆို review ထဲမှာမရတဲ့အတွက်ကြောင့်မို့ကျွန်တော်ဒီ PC နဲ့အတွက်ကြောင့်မို့ကျွန်တော်ခဏစောင့်တယ် from submit successfully ဆိုရင်ကျွန်တော်ဒီမှာဆိုရင်ကျွန်တော်ပို့လိုက်တဲ့ပြီးလို့ရှိရင်ဒီမှာသူကပြောတယ်ဒီ page ကိုစစ်ဆေးပြီးမှကျွန်တော်တို့ဒီ email မှာတော့ဒီ review လုပ်တဲ့စာပေါ့နော်နောက်ထပ်ဒီ page မှာ criteria ဘယ်ဥစ္စာနဲ့ပတ်သက်လိုအပ်တဲ့ဆိုဥစ္စာပတ်သက်ပြီးပေးပို့လာမယ် action တော့တစ်ဆင့်ပြန်စစ်ပြီးမှပြန်မှ review ပြန်တင်တော့ပြရတကယ်လို့ကျွန်တော်အခုတင်တာဆို right ဖြစ်တော့ကြတယ်ဆိုရင်လုံးဝ right ဖြစ်တော့ကြတဲ့ same ဆိုတဲ့အကြောင်းနဲ့ပတ်သက်သူတို့ဖက်ကပြန်မှပေးပို့လာတော့ပေါ့နော် okay ဒီပေါ်စားလိုက်ပြီးတော့ခဲ့ပြီဆိုရင်သူရဲ့ page home တစ်ချက်တော့မယ် page home တစ်ချက်သွားပြီဆိုရင်ဒီ page home ကတင်ထားလို့အားလုံးက original ဖြစ်တယ်အခုဆိုရင်အားလုံး edit လုပ်ပြီးတင်တယ်ပြီးလို့ရှိရင်လည်းဒီ page owner ကဒီဘယ်လိုမှအဆိုတော်တယောက်တော့ဒီဘယ်လိုမှမလဲဒီဘာသာရေးနဲ့ပတ်သက်ပြီးသူကဒီနည်းနည်းလေးဒီခရစ်ယာန်ကျောင်းမှာလည်းဒီဟောပြောပွဲနေမှာဖြစ်မဲ့သူ့အစားပေါ့နော်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးဗီဒီယိုလေးတင်ပြီးတော့အခုဆိုရင်ကျွန်တော်ပြောတဲ့အတိုင်းသူတခြားလေး edit လုပ်ပြီးတော့ဖြစ်နိုင်မယ်ဆိုရင်သူအားလုံး original content တွေနဲ့ copy content အရင်ရှားတယ်ပေါ့နော် original content တွေဟာဒီ page ကတိတ်မကြခင် same မဆိုပြီးကျွန်တော်ယုံကြည်တယ်ဒီ video ကျွန်တော်ဒီမှာရက်ပြီးတော့လိုက်ပါမယ်ဒီ page quality ပြန်စင်းတော့ခဲ့ပြီဆိုရင် video တစ်ဆက်ထပ်လုပ်ပြီးမှကျွန်တော်ရေးတော့ပြမယ်အားလုံး live group ဖြစ်အောင်ပေါ့နော် okay stop လုပ်ပြီးတော့လိုက်ပါမယ်Hello မနာခင်ဗျအခုဆိုရင်ဒီ page ကစင်းတော့ခဲ့ပြီးအဲ့တော့ကျွန်တော်သူ့ရဲ့ page quality ကျွန်တော်တစ်ချိန်တော့ပြမယ်အဲ့တော့ကျွန်တော်ဒီမှာ setting တစ်ချက်တော့မယ်ဘာတစ်ခုမှ screenshot မဟုတ်ပါအားလုံးက live proof ဖြစ်ပါနော်ပြီးလို့ရှိရင်ဒီတစ်ချက်ကျွန်တော်အရင်ဆုံးပြပြလိုက်မယ်ကျွန်တော်ဒီမှာ new page spin တစ်ချက်တော့မယ်ဆိုဒီမှာကျွန်တော်လည်းအားလုံး admin ဖြစ်ဒီမှာမြင်အောင်ပေါ့နော်ကျွန်တော် admin ဖြစ်တယ်အခုစီကျွန်တော်ဒီမှာ page quality ကျွန်တော်တစ်ချက်နေပြီးတော့မယ်page quality တစ်ချက်နေပြီးတော့မယ်ဆိုကျွန်တော်ဒီမှာတစ်ချက်ကြည့်မှဆိုလို့ရှိရင်အားလုံးက violate ပါညာအားလုံးပြပြီးမှကျွန်တော် page quality ကလုံးဝ 100% စင်တော့ခဲ့ပြီပေါ့နော်ဒီမှာဆိုရင်ဘာမှ violate ပါတစ်ခုမှလည်းမရှိတော့အားလုံးအဆင်ပြေတော့ခဲ့ပြီ okay ဒီနေ့ဒီပြန်ဒီလောက်ပဲအားလုံးကျွန်တော်ကျေးဇူးတင်ပါတယ်ဒီပုံစံအတိုင်း page လေးလိုက်နိုင်ပြီးတော့ဆို100% ရပါတယ်တကယ်လို့လူကြီးမျိုးတွေကိုယ်လောက်တော့ချင်တယ်ဆိုရင်ကျွန်တော်ရှိမှတင်တန်းတက်ပြီးမှကိုယ်တိုင် fishing တော့လို့ရပါတယ်တင်တန်းကြီးက lifetime အတွက်2000ခွဲဖြစ်ပါတယ်တကယ်လို့ service အမဆိုရင်အပေါ်ပိုင်းနံပါတ်10 contact လက်မှမြင်မြန်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်အားလုံးက live လုပ်ပြီးကျွန်တော်ပြပြဖြစ်ပါတယ်